ရူပါလိအုပ်စုဆင့်ပွဲတွင်မှမန်ယူသင်းကအလကမာကိုဂိုးမရှိသေးတာကစားနိုင်ကြလို့အဝေးကွင်း7ဝန်းဆက်နိုင်ပွဲပြောက်ခဲ့ပြီးအာဆင်နယ်ကတော့အင်္ဂလန်မှာစတန်ဒတ်လိဂ်ကိုဂိုးပြတ်နိုင်ယူခဲ့ပါတယ်။မန်ယူအသင်းအတွက်ပြိုင်ပွဲဆုံးမှာအဝေးကွင်း7ဝန်းဆက်နိုင်ပွဲပြောက်ခဲ့တာဖြစ်ပေမယ့်ကစားခဲ့တဲ့ခြေစွမ်းအရတော့မရှုံးခဲ့တာပဲကံကောင်းတယ်လို့ဆိုရမှာပါ။မန်ယူအသင်းအနေနဲ့အင်ရှင်အလကမာအသင်းကိုကစားကွက်အရရှင်းနိုင်ခြင်းမရှိခဲ့သလိုတိုက်စစ်ပိုင်းကအခွင့်အရေးဖန်တီးနိုင်မှုကလည်းအတော်လေးအားနည်းခဲ့ပါတယ်။မာတာမာတက်လိန်နီလော့ဖ်ဒီဟေယာတို့ကိုအထိုင်ထားပြီးလူငယ်အများစုနဲ့ပွဲထွက်ခဲ့တဲ့မန်ယူအသင်းဟာဂိုးပေါက်တဲ့အောင်တောင်ဆွမ်းဆောင်နိုင်ခြင်းမရှိခဲ့ပါဘူး။အလကမာအသင်းကတော့အီဒရစ်စီစတန်တို့ရဲ့တောင်ပံနှစ်ဖက်ကနေမန်ယူအသင်းကိုအဓိကထိုးပေါက်ခဲ့ပြီးအီဒရစ်စီကိုမန်ယူနောက်တိုင်းကခက်ခက်ခဲခဲထိန်းချုပ်ခဲ့ရပါတယ်။အလကမာအသင်းအခွင့်အရေးကောင်းလို့ရရှိခဲ့ပေမဲ့မန်ယူဂိုးမတ်ဒီဟေယာကလက်စွမ်းပြကာကွယ်မှုတွေပြုလုပ်ခဲ့တာကြောင့်ဂိုးမရရှိခဲ့တာပါ။ရက်ဖို့နဲ့လင်ကတ်တို့ဝင်လာပြီးနောက်ပိုင်းမန်ယူအသင်းရဲ့တိုက်စစ်ဟာပြိုင်ဘက်ကိုချိန်ချောင်းနိုင်စွာရှိလာခဲ့ပေမဲ့အင်ရှင်အသင်းကတားဆီးသွားနိုင်ခဲ့ပါတယ်။အာဆင်နယ်အသင်းကတော့ပွဲအစမိနစ်20အတွင်းမှာပဲ3ဂိုးသွင်းယူပြီးပြိုင်ဘက်အသင်းကိုအလဲထိုးခဲ့တာပါ။ United Emirates ကအမေရိကန်ကစားသမားတွေကိုအနာပေးပြီးလူငယ်အများစုနဲ့ပွဲထွက်ခဲ့ပေမဲ့လူငယ်တွေခြေစွမ်းပြနိုင်ခဲ့တာကြောင့်လည်းဂိုးပြတ်နိုင်ပွဲယူနိုင်ခဲ့တာပါ။73မိနစ်မှာပဲ TRN ရဲ့ဖြတ်တင်ပွဲကို Martin Nelly ကခေါင်းတိုက်ပြီးအဖွင့်ဂိုးသွင်းယူခဲ့ပါတယ်။အဲ့ဒီနောက်132စက္ကန့်ကြာမှာမာတင်နယ်လီကပဲနယ်ဆန်ရဲ့ပေးပို့မှုကနေဒုတိယဂိုးထပ်သွင်းခဲ့ပါတယ်။ဒါကြောင့်ဥရောပပြိုင်ပွဲမှာအာဆင်နယ်အသင်းအတွက်တပွဲတည်း2ဂိုးနဲ့အထက်သွင်းယူနိုင်ခဲ့တဲ့အသက်ငယ်ဆုံးကစားသမားဖြစ်လဲ16နှစ်108ရက်နဲ့မှတ်တမ်းဝင်ခဲ့ပါတယ်။တတိယဂိုးကတော့22မိနစ်မှာဝဲလက်ကသွင်းယူခဲ့ပြီးစတန်ဒတ်လိအသင်းရဲ့ခံစစ်ပိုင်းကနောက်ပိုင်းပွဲချိန်တွေမှာလည်းအာဆင်နယ်အသင်းကိုမထိန်းနိုင်ခဲ့ပါဘူး။58မိနစ်မှာစီဘယ်ရော့စ်ကတဂိုးထပ်သွင်းခဲ့ပြီးပေပေကန်ဒူစင်နဲ့ဥပါမီယန်တို့ဝင်လာတဲ့အာဆင်နယ်အသင်းဟာအခွင့်အရေးတွေကိုအသုံးမချခံနိုင်ခဲ့လို့သာလေးဂိုးနဲ့ပဲအဆုံးသတ်ခဲ့ရတာပါ။